bu thole. Uye bia si bian le phit bi bau pu phit si ba. Ta man khaw shaw yin mya tha bau pyaung si de swa a na sa ne clear man go tong ma. Champion swa saw yin ne bau ko na yu be. Clear man bau lo wa shin si be champion. မြန်မာပြည်23အသင်းနီးပြချုပ်ပိုဘော့ဖ်က2020အာရှ23ချစ်စပွဲအဆင့်အုပ်စုနောက်ဆုံးပွဲမှာရှင်မန်ကစားရမယ့်ဂျပန်အသင်းကပရီးမီးယားလိအဆင့်ဖြစ်ပြီးမြန်မာအသင်းကလီးချန်ပီယံရှစ်အဆင့်ဖြစ်ပေမဲ့အစွမ်းကုန်ကြိုးစားတော့မယ်လို့ပြောကြားခဲ့ပါတယ်မြန်မာအသင်းက2020အာရှ23ချစ်စစ်ပွဲအဆင့်မှာအုပ်စုအိုင်အတွင်းဂျပန်တီမောမကောက်အသင်းတွေနဲ့တအုပ်စုတွေကြာရောက်နေပြီးအုပ်စုအဖွဲ့ပွဲမှာတီမောအသင်းကို9ဂိုးဂိုးမရှိအုပ်စုဒုတိယပွဲမှာမကောက်အသင်းကို4ဂိုးဂိုးမရှိရလဒ်တွေနဲ့အနိုင်ရထားကအုပ်စုနောက်ဆုံးပွဲမှာအာရှထိပ်သီးဂျပန်အသင်းနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်မကောက်အသင်းနဲ့ပွဲအပြီးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာမြန်မာ23အသင်းနီးပြချုပ်ပိုဘော့ဖ်ကဂျပန်ကအာရှထိပ်သီးအသင်းဖြစ်တဲ့အပြင်ကစားသမားတိုင်းကအရေးချင်းရှိပါတယ်။ဂျပန်အသင်းကိုအမျိုးသားအသင်းပဲဖြစ်ဖြစ်အမျိုးသမီးအသင်းပဲဖြစ်ဖြစ်နိုင်ရဖို့မဖြစ်နိုင်ပါဘူး။ဂျပန်အသင်းနဲ့မြန်မာအသင်းကိုနှိုင်းယှဉ်လို့မရပါဘူး။ဥပမာပေးရရင်ဂျပန်ကပရီးမီးယားလိအဆင့်မြန်မာကချန်ပီယံရှစ်လောက်ပဲရှိပါတယ်။ဒါပေမဲ့ဘလိုပဲဖြစ်ဖြစ်နောက်ဆုံးပွဲမှာအစွမ်းကုန်ကြိုးစားမယ်လို့ပြောခဲ့ပါတယ်။ဒါအပြင်မြန်မာ23အသင်းနီးပြချုပ်ပိုဘော့ဖ်ကဂျပန်အသင်းနဲ့ပွဲမှာပရိသတ်တွေတခဲနဲ့လာရောက်အားပေးဖို့လည်းဖိတ်ခေါ်ခဲ့ပါတယ်။ထိုင်းနိုင်ငံကအင်းရှင်ဖြစ်ကျင်းပပြုလုပ်မဲ့2020အာရှ23ပြိုင်ပွဲကိုချစ်စစ်ပွဲအဆင့်အုပ်စု11ခုအုပ်စုပထမအသင်း11သင်းအကောင်းဆုံးအုပ်စုဒုတိယအသင်း4သင်းနဲ့အင်းရှင်ထိုင်းအသင်းတို့အပါအဝင်အသင်း16သင်းနဲ့ကျင်းပတော့မှာဖြစ်ပါတယ်။အင်းရှင်ထိုင်းအသင်းကချစ်စစ်ပွဲအဆင့်ကိုဝင်ရောက်ရှင်ပြိုင်နေပြီးလေလို့ထိုင်းအသင်းကအတူပါဝင်ချင်ပြိုင်တဲ့အုပ်စုမှအုပ်စုဘူဖြစ်ခဲ့ရင်ဒါမှမဟုတ်အကောင်းဆုံးအုပ်စုဒုတိယအသင်း၄သင်းနဲ့ပါဝင်ခဲ့ရင်အကောင်းဆုံးအုပ်စုဒုတိယရည်တည်မှုဇယားကအဆင့်၅နေရာရတဲ့အသင်းဟာချစ်စစ်ပွဲအောင်မြင်မှာဖြစ်ပါတယ်